ပတ်စံလဲကုံတာနည်းနည်းတတ်တာရမယ်ဒီမှာအဲ့လိုမျိုးပေါ့နော်ပြီးတော့အကုန်လုံးလဲတည်ရမယ်ဟိုဝါလဲဖြစ်ရမယ်အဲ့လိုမျိုးပေါ့နော်ဟိုအဲ့တော့အားလုံးစဉ်းစားလိုက်တော့ကြတော့အခုအဲ့ကျွန်တော်မနေ့ကဟာကိုကျွန်တော်သွားစဉ်းစားမိတာပေါ့နော်ဟိုကျွန်တော်ခါတိုင်းရိုးရိုးပွဲတွေဆိုလဲလူက1000လို့2000လို့ပေါ့နော်အဖန်ပွဲမှာ9000အဲ့လိုမျိုးပေါ့နော်နည်းတယ်အဲ့လိုအနေနဲ့နေသေးတယ်အခုကျွန်တော်အဲ့တော့ကြတော့အော်ဒီ TV ကလည်း live ရမယ်ကျွန်တော်အကုန်လုံးကိုလည်းတည်စီခြင်းနဲ့သူလည်းအံ့ဩစီခြင်းနဲ့ညမှာအဲ့တော့ကြတော့ကျွန်တော်အဲ့မှာ idea ရပြီကျွန်တော်စီစဉ်ကျွန်တော်ခိုးပြီးစီစဉ်နေရအဲ့ကျွန်တော်တို့ December 25ကကျွန်တော်တို့ညောင်10နှစ်ပြည့်တာအော်အဲ့တော့ကျွန်တော်သူ့ကိုလက်ဆောင်လေးတစ်ခုပေးလိုက်သေးတယ်အဲ့တော့ကြတော့သူကအဲ့မှာဂျင်းနဲ့နေဂျင်းနဲ့နေတော့သူဒီဘက်ကိုလုံးဝတတိမထားမိဘူးအဲ့အဲ့ချိန်မှာကျွန်တော်မြကြီးနားပွဲတွေပါရှိရောအဲ့တော့မှကျွန်တော်စီစဉ်အားလုံးစီစဉ်ပြီးသွားတော့ကျွန်တော်တကယ်ချင်းတို့လည်းကျွန်တော်အကုန်လုံးအဲ့တော့မှပြောတာကျွန်တော် friends တွေကလူတွေကိုလည်းအာဒီလိုလုပ်မယ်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 နော်အကုန်လုံးကလည်းကျွန်တော်ကိုဝိုင်းမိကူညီပေးကြတယ်အဲအကူညီပေးကြတယ်အဲအကူညီပေးတော့အဲ G-Fact ကလည်းကိုကြီးကျွန်တော်ပန်းစည်းလုပ်ပေးမယ်ကိုကြီးအဲ့လိုမျိုးဆိုအေးလုပ်ဆိုအဲဖုန်းစားလိုက်တော့ NU ကလည်းအာကိုလင်ဝင်းတို့ဆိုရင်တမီးလုပ်ပေးမှာပေါ့အဲ့နဲ့သူ့ရဲ့21 floor ပေါ့နော်အဲအဲ့ဒါနဲ့ကျွန်တော်ကိုအဲ့ရလေးလုပ်ပေးတယ်အဲ့ပြီးတော့အဲသူညီမကိုကျွန်တော်လက်စွပ်သွားလုပ်ခိုင်းတာလက်စွပ်ဆိုင်ကလည်းကျွန်တော်ကသူ့ကိုပေးမယ်ဆိုတော့ဒီတော့သူတို့အလကားလုပ်ပေးလိုက်တယ်ပေါ့နော်အကျေးဇူးတင်ပါတယ်ကျွန်တော်ကြားရတဲ့အပေါ်မှာအဲ့လိုမျိုးပါနော်အဲ့တော့ကျွန်တော် MRE4 လည်းကျွန်တော်အစိုးရကျွန်တော်ပြောထားတယ်ကျွန်တော်ဒီလိုလုပ်ချင်တယ်အကုန်လုံးကကျွန်တော်နဲ့ကျွန်တော်တို့နဲ့လည်းအလုပ်လုပ်နေကြဆိုတော့အကုန်လုံးကကျွန်တော်ဝိုင်းမိကူညီပေးတာနဲ့အထမြောက်သွားတာပေါ့နော်ဟုတ်ကဲ့အဲ့ဒါတော့ဘယ်လိုပြောမလဲဒါသူ့ကိုကျွန်တော်ဂတိပေးတာပေါ့နော်အဲကျွန်တော်တို့နှစ်ယောက်ကဟိုကျွန်တော်စကြိုက်ကြတဲ့အဲလိုမျိုးအတူတူကျွန်တော်တို့ကလှုပ်လာတဲ့ဟာလေးတွေရှိတယ်ပြီးတော့ကျွန်တော်တို့အတူတူမှတ်ချင်တဲ့အိမ်မက်လေးတွေကမပြီးသေးဘူးအိမ်မက်တွေကဟိုအစအနတွေဆွဲထုတ်လို့မရှိသေးတယ်ဆိုတော့အဲ့ဒါတွေကိုကျွန်တော်တို့အရင်ကျွန်တော်ပုံဖော်အောင်မယ်ပေါ့နော်အဲ့ဒါလေးလှုပ်ချင်တဲ့အတွက်လည်းသူ့ကိုကျွန်တော်အဲ့ဒီမှာတခါတည်း surprise လုပ်ရင်းနဲ့အဲ့ဒါလေးဂတိပေးပြတာပါအော်ဒီကဲတူရှေ့မှာအဲ့လိုမျိုးဒီလိုမျိုးဒါလေးဆိုလဲသူလှုပ်ထားရယ်ပေါ့နော်ဒါပေမဲ့ပြောဒါပေမဲ့ကိုယ်ကအဲ့လိုရိမ့်မိအဲ့လိုဘယ်ဟာမဆိုအဲ့လိုမျိုးတိခဲ့တာကြီးပဲအဲ့ဒီဟာမှာလုံးဝမတိခဲ့အောင်ပေါ့နော်တိလဲမတိဘူးအဲ့ဒါကြတော့ဒီတစ်ခုကလုံးဝအဲ့လို surprise မိပါပေါ့နော်အဲခုနကလိုခံစားချက်ကပျော်တာတမျိုးတည်းမဟုတ်ဘူးခုနကလိုကြောက်တာရောရှက်တာရောခုနကမှလှမှာရောမျိုးစုံလုံးဝပပောင်းစုံပေါ့နော်ခံစားချက်တော်တော်စုံတယ်အဲ့ဒီအချိန်မှာတွေ့တယ်အဲ့လာပြရဲဟိုအိမ်ကအမေရောတငယ်ချင်းတွေရောဒီမှာရောင်းနေပြီးတော့အဲ့ shopping ကလာပြော shopping ကလာပြောရဲဟိုခေါင်းဝင်နေအများကြီးရောင်းလိုက်ရလို့ကျေးဇူးတင်ပါတယ်နော်ဆိုပြီးအော်ဟုတ်ကဲ့ကိုကတော့ဟိုပျော်တာပေါ့နော်ဒီတိုင်းပဲဟုတ်ဟုတ်ကိုတွေ့ရတာကိုရောအာညီမကတော့အဲ့လိုမင်္ဂလာပွဲကိုဘယ်လိုကြီးလုံးမှအဲ့လိုနပွဲလုံးမှတော့မရှိဘူးပေါ့နော်ဒါပေမဲ့သူ့ကိုအဲ့လိုမျိုးစပြီးတော့ကြိုက်ထဲရနဲ့ပြောရတာတော့မင်္ဂလာဆောင်ကြိုက်ရဲ့အဲ့လိုမျိုးမြင်းဖြူလေးစီးကျင်တယ်ပေါ့နော်အဲ့ဒါပဲပြောထားဘူးလေကျန်တာကတော့ခုနကအဲ့လိုဘယ်လိုမျိုးဆောင်ပေးမှဆိုတော့မရှိဘူးပေါ့နော်ဟုတ်အဲ့လိုမျိုးခေါင်းဝင်ဖြူအောင်လေးနဲ့မြင်းဖြူလေးစီးကျင်တယ်ပေါ့အဲ့လိုလေပြောတာဟုတ်မြင်းဖြူရှာနေမြင်းဖြူကိုတွေ့နေကျုပ်တငယ်ချင်းတွေကရှာခိုင်းတာဟဲ့တော့မြင်းဖြူလေးအဲ့ဒါအရင်ကမိသားမဟုတ်ဘူးဒီမှာတွေ့လေလေလာအေးစီပါပဲဆိုင်းကိုတော့ဘာမှမပြောချင်ပါဘူးအေးစီပဲဆိုင်းကဘာမှမပြောဘူးကျွန်တော်လုံးမယ်ဆိုတော့ तू ကတဲ့မှာအဲမသိဘူးအဲ့ဒါကျွန်တော်သူ့ကိုခေါ်လာပေးတယ်တဲ့မှာဘာဖြစ်လဲဆိုတော့ဆိုင်းကကျွန်တော်တို့ထဲမှာတက်ကြီးဆုံးအကြီးဆုံးလည်းဖြစ်တယ်ဟိုဆိုင်းဆိုရင်တော့ तू ကနည်းနည်းကြောက်တယ်ကြောက်တယ်ဆိုတာမဟုတ်လေဟိုပိကက်ကက်သိမ့်မလို့ရဲဟိုဆိုင်းရယ်သူ့ဘာမှမပြောလာဆိုပြီးလက်ကြီးဆွဲပြီးခေါ်လာကြသူငင်းတော့ငင်းတယ်ဒါပေမဲ့သူပါလာရတာပေါ့နော်ကျန်တဲ့လူဆိုရင်အာမလိုက်ဘူးဘာဖြစ်လဲညာဖြစ်လဲသူပြန်ပြောမှာဆိုတော့အဲ့မှာကြတော့သူမရတော့ဘူးအဲ့ပါလာဆိုင်းရယ်လည်းကျေးဇူးတင်ပါတယ်သူရအောင်ခေါ်လာရဲ့လို့ဟိုအပူပင်ကင်းကင်းပဲတွားချင်တယ်ဟိုဘယ်လိုပြောမလဲဟိုဝင်းတော့ဝင်ဖို့လည်းမဖြစ်ပဲနဲ့လေပေါ့ပါပါနဲ့ကိုလုချင်တာလည်းလုပ်ပါမယ်အိမ်အောင်ကြပြီးတော့ကလေးတွေမွေးပြီးတော့ကိုလှုပ်ချင်တာတွေမလှုပ်အောင်ဆိုလဲအဆင်မပြေဘူးပြည်ပြအဲ့တော့ကျတော့သူလဲသူလှုပ်ချင်တာတွေကိုလှုပ်နိုင်အောင်ကျွန်တော်လဲကျွန်တော်လှုပ်ချင်တာတွေကိုလှုပ်နိုင်အောင်တော့ကျွန်တော်တို့ကစီစဉ်မှရမှာဘူးအဲ့တော့နှစ်ယောက်တော့တိုင်ပင်နေတယ်အဲ့အဲ့တော့ကျွန်တော်ခီးသွားရင်နိုင်ငံသားသားလင်မယားတွေတူတယ်သူတို့ဆိုကလေးတွေအများကြီးတူတူတွဲလောက်နေတယ်ခီးသွားတော့ဟဲ့ငါတို့သွားလို့ရတယ်အဲ့လိုမျိုးပါနော်အဲ့အဲ့လိုမျိုးလေးပါကောင်းတော့အတူယူရင်းတွေကိုကျွန်တော်တို့ကအခုချိန်မှာ live စုနေတာနောက်ပိုင်းကျရင်ကျွန်တော်က family blogger ဖြစ်တော့မယ်
family trip ดิมาล่ะเว้ย travel queen น้องมาอินอาดิปูมาล่ะแม่รู้ว่าดิအမျိုးဆိုရင်တော့အခုချောရတော့ခုနကလိုမျိုးဒီနှစ်ထဲမှာချောရမင်္ဂလာဆောင်မယ်ပေါ့ဒါပေမဲ့ခုနကလို့ तू ကတော့ခလေးရမ်းလိုချင်တယ် तू ကခလေးချစ်တတ်တော့လေချောရတော့ချက်ချင်းရောမယူချင်သေးဘူးပေါ့နော်အဲ့ဒါ तू ကအသက်ကြီးပြီဆိုတော့ तू ကလိုချင်နေလိုချင်နေအဲ့ကြတော့အဲ့ဒါလေးတော့ညှိနေရပါပေါ့နော်ပြီးတော့ချောကခုနကလိုမျိုးမတူဘူးလေနော်တခြားသူများနိုင်ငံက live ဆိုင်နေကိုယ်နိုင်ငံက live ဆိုင်နေဟိုကခလေးနဲ့ဆိုရင်အိမ်ကအမေရပေးမသွားတာတော့မသွားတာတော့အဲ့ဒါလေးကိုတွေးပြီးတော့မယူချင်တာလည်းပါခင်းမသွားမှာဆိုတာပေါ့နော်ကိုယ့်ရဲ့အဲကိုတတ်မှတ်ထားရဲ့ကိုယ့်ရဲ့ dream လေးတစ်ခုလောက်တော့အဲ့လိုပြည့်ကျင်သေးရဲ့ပေါ့ခုနကလို့အသက်40ကျော်ခင်မှာအဲ့လိုမျိုးခမပတ်နိုင်ရမယ်လို့ပြောပါဘူးဒါပေမဲ့မထင်ဘူးပေါ့နော်ခလေးမွေးလိုက်ရင်မပတ်နိုင်တော့ဘူးအဲ့တော့ကျတော့အဲ့ကျတော့အဲ့ဒါကိုနည်းနည်းညှိရတယ်ပေါ့ကျန်တာကတော့အားလုံးမစားကြည့်ကျန်တာအစင်းကြီးပါခမမပတ်ဘဲချင်တော့ပတ်နေခမပတ်ချင်တာလောလောလေးရဲ့เออไอ้กบาลุเว้ยนะไปแม่เลยเออจารย์เอาตะจันพี่อ่ะตะจันพี่ป่ะตะจันพี่ตะจันพี่มาลงมาดิจ๋าเนี่ยมาอาดิไม่ลุดิเลยชื่อโหอ่ะตะจันพี่เนี่ยจะป่วยดิเลยเนเนป่าไว้นี่อะลุเลเลเนเนน้าไปแล้วไอ้โหลเฉยๆมาอ่ะเว้ยตะจันพี่พี่ซอตังเงินเนี่ยเลยชื่อใหญ่